CapCut နည်းပညာနဲ့ပြသမှာဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းထဲမှာ CapCut app တော့ရှိဖို့လိုပါတယ် Android Phone များအတွက်ဆိုရင်တော့ Google Play Store နဲ့ iPhone iPad များအတွက်ဆိုရင်တော့ Apple Play Store ကနေပြီးတော့ download နိုင်ပါတယ်နောက်တစ်ခုကတော့သတင်းစာပုံ PNG နဲ့လက်ကင်မှန်ဘလူးပုံ PNG တို့ကို www.pixelbay.com website ထဲကနေပြီးတော့ search ပါတယ်ရိုက်ရှာပြီးတော့ဒီ PNG file တစ်ခု download ထားမှာပါအခမဲ့ download နိုင်ပြီးတော့ရင် copyright လည်းလွတ်ကင်ပါတယ်ဖုန်းထဲက CapCut app ကိုနှိပ်ပြီးတော့ဝင်လိုက်အောင်ပါယခုလိုစာမျက်နှာပွင့်လိုက် new project ထဲဝင်ပြီးတော့အပေါင်းလက္ခဏာနေရာလေးကိုနှိပ်ပေးလိုက်ရင်ဖြင့်မိမိတို့ဖုန်း album ထဲက video နဲ့ဓာတ်ပုံလေးပေါ်လာပါလိမ့်မယ်ဒီနေရာမှာမိမိတို့ကြိုတင် down ထားတဲ့သတင်းစာပုံ png file လေးကို select လုပ်ပြီးနှိပ်ပြီးတော့ add လုပ်ပြီးတော့ edit လုပ်မဲ့စာမျက်နှာစီကိုပို့ထားပေးရပါမယ်သတင်းစာ file png ရဲ့အလျားကဒီမှာတော်လေးတူပါတယ်ဒါကြောင့်သူ့ကိုအနည်းဆုံး10စက္ကန့်စာလောက်အလျားရအောင်မိမိတို့ဆွတ်ဆန့်ပေးဖို့လိုပါတယ်သတင်းစာပုံ PNG video file လေးကို timeline နဲ့ချိန်ညီးပြီးတော့10စက္ကန့်စာရအောင်တေချာလေးမိမိတို့ဆွဲထားပေးဖို့လိုပါတယ်အဲ့တော့ဆွဲပြီးပြီဆိုရင်တော့သူ့ကိုထိတ်ကိုပြန်ပို့လိုက်အောင်ပါပို့ပေးပြီးရင်အောက်မှာeffect ဆိုတဲ့နေရာလေးကိုတွေ့ပါလိမ့်မယ်။အဲဒီ effect ကိုနှိပ်လိုက်ရင်နောက်ထပ်ပေါ်လာတဲ့ video effect ကိုထပ်ပြီးတော့နှိပ်ပေးလိုက်ရပါမယ်။အဲ့လိုဆိုရင်ဖြင့် video effect ပေါင်းများစွာဒီမှာထွက်ပေါ်လာပါလိမ့်မယ်။ search bar ထဲကိုလက်ညှိုးထောက်လိုက်ရင်ဖြင့်အခုလို cursor ပေါ်လာပါလိမ့်မယ်။အဲ့တော့ cursor ပေါ်လာပြီးဆာရိုက်ဆရာမလို့ပဲမိမိတို့ရှာချင်တဲ့ zoom lens ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ပါ။အဲ့တော့ zoom lens နဲ့ဆိုင်တဲ့ effect များစွာပေါ်လာပါလိမ့်မယ်။ဒီတည်းကမှ magnifying ဆိုတဲ့ effect ကိုနှိပ်ပေးလိုက်ရင်ဖြင့်ယခုလိုမှန်ဘလူးနဲ့ကြည့်တဲ့မြင်ကွင်းပုံစံမျိုးတွေ့မြင်ရပါလိမ့်မယ်တခါ magnifying အကွက်ထဲက adjust ဆိုတဲ့နေရာလေးကိုလက်ညှိုးနဲ့ဖိပြီးထောက်ပေးလိုက်ရင်ဖြင့်အောက်မှာချိန်ညစ်စရာတွေအများကြီးထပ်မံပေါ်ထွက်လာပါလိမ့်မယ်မှန်မလူးရဲ့ဆက်ဝိုင်းအကြီးသေးကိုတော့ဒီ size ဆိုတဲ့နေရာနေချိန်ညစ်ရမှာဖြစ်ပြီးတော့ဂဏန်းသေးရင်ဆက်ဝိုင်းသေးသွားပြီးတော့ဂဏန်းကြီးရင်ဖြင့်ဆက်ဝိုင်းချမ်းကကြီးလာပါလိမ့်မယ်ပုံပါဆက်ဝိုင်းချမ်း size အတွက်ကိုကနန်း18လောက်ကိုထားထားပေးလိုက်ပါမယ်တခါမှန်မလူတဲကစလုံးဆိုင်အကြီးသေးကိုတော့ intensity ဆိုတဲ့နေရာနေပြီးတော့ကစားပေးလို့ရပါတယ်အဲ့တော့ကနန်းသေးလာရင်ဖြင့်သူ့ရဲ့စလုံးဆိုင်ကတဖြည်းဖြည်းသေးသွားပြီးတော့ကနန်းကြီးလာရင်အထက်မှန်မလူတဲကစလုံးဆိုင်ကအကြီးကြီးဖြစ်လာပါလိမ့်မယ် intensity ကိုတော့50လောက်ထားထားပေးလိုက်ပါမယ်တခါမှန်မလူကိုဘေးတိုက်ဘယ်ညာရှိဖို့အတွက်ကိုဆိုရင်တော့မိမိတို့က horizontal ကနေကစားပေးရပါမယ်ဂဏန်းသေးရင်ဖြင့်သူကဘယ်ဘက်သွားပြီးတော့ဂဏန်းများရင်ညာဘက်သွားပါတယ်အဲ့တော့ vertical အထက်အောက်ရွှေ့ဖို့ကြာတော့မိမိတို့ကဂဏန်းသေးရင်အောက်ဘက်ကိုရွှေ့သွားပြီးတော့ဂဏန်းကြီးရင်ဖြင့်အပေါ်ဘက်ကိုရွှေ့သွားမှာဖြစ်ပါတယ် horizontal ကို48လောက်ထားပြီးတော့ vertical ကို60လောက်ထားထားပေးလိုက်ပါမယ်ဒါကတော့မိမိမှာရှိတဲ့ပုံရဲ့အနေထားကိုကြည့်ပြီးတော့လိုသလိုချိန်ညစ်ပြီးတော့အထက်အောက်ဘေးဘီဘယ်ညာပေါ့နော်ချိန်ဆပြီးတော့ထားထားနိုင်ပါတယ်ပြီးလို့ရှင်မိမိတို့အောက်ကထည့်ထားတဲ့ magnifying effect ကနည်းနည်းတိုးနေတဲ့အတွက်အပေါ်ကသတင်းစာ png file နဲ့တဒန်းတဲ့10စက္ကန့်စာလောက်ဖြစ်အောင်ဆွတ်ဆန့်ပေးပြီးတော့ထိတ်ကိုပြန်ပို့လိုက်မယ်ပြီးရင် select လုပ်ပေးလိုက်ပါမယ် effect layer မှာ key frame စမှတ်ပထမမှတ်ဖို့အတွက်ကိုအပေါ်က key frame အပေါင်းနေရာကိုနှိပ်ပေးလိုက်ရင်အောက်ကအနီဇက်လေးနဲ့အမှတ်သားပြုတာကိုတွေ့ရပါလိမ့်မယ်ပြီးရင်တခါ effect layer မှာပဲဒုတိယ key frame အမှတ်မှတ်ဖို့အတွက်ကို5စက္ကန့်နေရာကိုအဲဒီ effect layer ကိုရွှေ့ပေးရပါမယ်ရွှေ့ပေးပြီးရင်ဒုတိယအမှတ်မှတ်ဖို့အတွက် key frame အပေါင်းကိုနှိပ်ပေးလိုက်ရင် key frame ဒုတိယအမှတ်မှတ်ပေးထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်မိမိတို့က key frame ကနေပြီးတော့ဒုတိယအမှတ်မှတ်ပေးရတဲ့တစ်ပိုင်းနဲ့မှန်မလူးဆက်ဝိုင်းကိုလည်းညာဘက်ရွှေ့ပေးပြီးသားဖြစ်နေဖို့လိုအပ်ပါတယ်အဲဒါကြောင့်မလို့အောက်က adjust ကိုနှိပ်လိုက်ရင်ဖြင့်ယခုလို horizontal မြင်းကိုချိန်ဖို့ရပေါ်လာပါလိမ့်မယ်အဲဒီမှာ horizontal ကိုကျွန်တော်ကကနန်းကိုနည်းနည်းလေးကြီးပေးပြီးတော့ရင်အပေါ်ကဆက်ဝိုင်းမှန်ဘလူးဆက်ဝိုင်းကိုညာဘက်ကိုရွှေ့သွားပေးလိုက်မယ်အဲ့တော့မိမိတို့ကနန်းကိုဒီမှာ89အထိလောက်ချိန်ထားပေးလိုက်ပါမယ်အလုပ်ဖြစ်တယ်မဖြစ်ဘူးဗီဒီယိုကိုကစားကြည့်အောင်ပါဟုတ်ကဲ့ပါဗီဒီယိုကမှန်ဘလူးကဘယ်ကနေညာဘက်ကိုရွှေ့သွားတာကိုတွေ့မြင်ရမှာပါတခါတတိယ key frame မှာမှတ်ဖို့အတွက်ကိုမိမိတို့ဒီ
80 second နေရာလောက်ကိုမိမိတို့ရွှေ့သွားပေးမယ်80 second နေရာရောက်ရင်အဲ့မှာရထားမယ်ရပ်ပြီးတော့ရင် keyframe အပေါင်းကိုထပ်ပြီးနှိပ်ပေးလိုက်ပါမယ်အဲ့တော့ဒီမှာတတိယအမှတ် keyframe ရရှိလို့သွားပါလိမ့်မယ်အဲ့တော့ဒီမှာeffect line မှာလည်းဒီမှာ animate လေးနဲ့အဲဒီမှာအခုလို animate လေးပေါ်လာပါလိမ့်မယ်တတိယ keyframe မှာမှတ်ပြီးတာနဲ့တပြိုင်နက်မိမိတို့အောက်က adjust ကိုနှိပ်ပြီးတော့ vertical line ကိုမိမိတို့ခန်းန်းကို short ပေးလိုက်ပါမယ်ခန်းန်းကို31လောက်အထိထားရင်ပေါ်ကမှန်ဘလူးဆက်ဝိုင်းကလည်းအောက်ကိုတဖြည်းဖြည်းရွေ့လာတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီအနေထားကိုကြာရင်တော့အမှန်ကျနေရာလေးကိုနှိပ်ပြီးတော့ပြန်ထွက်လိုက်ပါမိမိတို့ keyframe နဲ့ချိန်ထားတဲ့အတိုင်းဘယ်ညာဘေးတိုင်းနဲ့အထက်အောက်ပေါ့နော်သွားမသွားတစ်ချက်ပြန်ပြီးတော့ကြည့်လိုက်အောင်ပါအဲအခုဆိုရင် keyframe ချိန်ထားတဲ့အတိုင်းဘယ်ညာနဲ့အထက်အောက်ကိုကောင်းမွန်စွာသွားနေပါပြီ back ပြန်ထွက်လိုက်ပါမယ်ပြီးလို့ရှင်လက်ကင်မမလူပုံထည့်ဖို့အတွက်ကိုဒီမှာ over လေးနှိပ်မယ်ပြီးရင်ထပ်ပေါ်လာတဲ့ add over လေးကိုနှိပ်လိုက်ပါ album ထဲမှာကြိုတင်မိ down ထားတဲ့မမလူလက်ကင်မမလူပုံတွေ့ပါလိမ့်မယ်သူ့ကို add လုပ်ပြီးတော့ timeline ထဲကိုပို့ထားပေးပါမယ်ဒီမှာ effect ကဆက်ဝိုင်းနေလက်ကင်မမလူကမှန်ဝိုင်းရဲ့နှခမ်းသားနဲ့တထထဲကြအောင်ဒီမှာကျွန်တော်လက်နဲ့ဆွဲပြီးတော့ရင်အဲ့လိုတထတဲ့ကြအောင်ဆောင်ရွက်ပေးရပါမယ်နောက်တစ်ခါ over lay လုပ်ထားတဲ့လက်ကင်မှန်မလူ png လေးရာလေးကိုလည်းဆယ်စက္ကန့်စာအထိကိုဆွတ်ဆန့်ပေးရပါမယ်ပြီးရင်ထိတ်ကိုပို့ရအောင်ပြီးရင် selector လုပ်ပေးလိုက်ပါဒီမှာလက်ကင်မှန်မလူရဲ့စမှတ်မှတ်ဖို့အတွက်ကို key frame ကိုဒီမှာနှိပ်ပေးရမှာပဲ any set လေးပထမမှတ်ပေါ်လာပါပြီပြီးရင်ရှေ့ကို5စက္ကန့်စာတိုးလိုက်ပါမယ်5စက္ကန့်စာနေရာမှာဒုတိယအမှတ်တစ်ခါမှတ်ပေးပြီးတော့ key frame ကိုနှိပ်ပါမယ်အဲ့လိုနှိပ်တဲ့အချိန်မှာမိမိတို့ရဲ့လက်ကင်မှန်ဘလူးကိုလည်းပဲကျွန်တော်ဒီဘက်ညာဘက်အစွန်ကိုတထပ်ထဲရောက်အောင်တခါတည်းတပြိုင်တည်းပို့ထားပေးဖို့လိုပါတယ်အဲ့တော့ဒုတိယအမှတ်မှတ်ပြီးတာနဲ့ key frame ကိုနှိပ်ပေးရပါမယ်နှိပ်ပေးပြီးဆိုတာနဲ့မှန်ဘလူးကိုလည်းတပါတယ်တထပ်ထဲကြအောင်ရွှေ့ပြီးတော့ထားပေးရပါမယ်တခါမှန်မလူးလေရအထက်အောက်ရွှေ့ဖို့အတွက်ကိုမိမိတို့တထထဲကြနိုင်အောင် key frame ရွှေ့ဖို့အတွက်ကို8စက္ကန့်စာနေရာကိုပထမချိန်ပေးရပါမယ်အဲ့တော့8စက္ကန့်စာနေရာရောက်ပြီဆိုရင်အဲ့ဒီမှာရပ်ထားမယ်ရပ်ထားပြီးတာနဲ့မိမိတို့ကအဲ့မှာတတိယ key frame အမှတ်ကိုနှိပ်ပြီးတော့အပေါင်းလက္ခဏာ key frame ကိုနှိပ်ပြီးမှတ်ပေးလိုက်မယ်အဲ့လိုမှတ်ပေးရတဲ့တပြိုင်နက်မိမိတို့ကမှန်ဘလူးမှန်ဝိုင်းကိုလည်းပဲအောက်ကိုရွှေ့ပြီးတော့ရင်တထပ်ထဲဆက်ဝိုင်းတစ်ခုတထပ်ထဲကြအောင်ထားပေးရပါမယ်မိမိတို့ key frame ချိန်ထားတာချိန်သားကြိုက်မကြိုက်စမ်းကြည့်အောင်ပါအောက်ကမှန်ဘလူး fact နဲ့အပေါ်ကမှန်ဘလူး gain နဲ့တထပ်ထဲကြတာကိုတွေ့မြင်ပါပါဒါဆိုရင်တော့မိမိတို့ရဲ့လုပ်ငန်းပြီးဆုံးသွားပါပြီဒါကို export နှိပ်ပြီးထုတ်လိုက်ရောပါပဲဒါဆိုရင်ဒီဗီဒီယိုကိုမိမိတို့ရဲ့လက်ကင်ဖုန်းထဲမှာတင်ဆက်ထားလို့ရပါပြီပြီးရင် download လိုက်ပါဟုတ်ကဲ့ပါလက်ကင်မှန်ဘလူးနဲ့သတင်းစာကြည့်တဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြပါအောင်ခန်းကော knowledge sharing channel ကိုလည်းပဲအပိနေကြတော့အတိတ်တော်မိတ်ဆွေများအနေနဲ့ channel ကို subscribe လုပ်ပြီးတော့ bell icon လေးတိကျပေးကြပါဦးနောက်ထပ်လာမယ့် video များမှာလည်းထပ်မံစုံစည်းကြပါစို့အစအဆုံးကြည့်ပြီးတဲ့မိတ်ဆွေပေါင်းသင်းများကိုအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye